ไอ้หนูอ่ะพายเอ็มมันไม่ติดไหลกูอายอ่ะตู้สีหยอดตัวเนี่ยเปลี่ยนเนี่ยสัวเรามาตะดิแล้วลุผิดตัวอืมโอเคตู้สโรสก็จ่ารอดิตู้อ่ะดิอะยังอะยังมาตะแกไม่คลีตะแกสั่นเลยตอนนี้ดูไปแล้วตู้ใส่กูเลยตู้ไม่น่าให้กูติอ่ะมะวิ่งผิดเด้วิ่งผิดเลยเด้อืมใส่เปาะเด้เออทำไมตู้ไอ้มูเชียนตู้ทุบยาสู้ป่าวอืมแต่สู้ตู้ตะโพจ่าหลัวติกูผิดมะล่ะติเนาะชอบเนี่ยเนาะอ่ามาติดตาหนีดิอะไรอ่ะเนาะอืมบ่รู้
ပေါ့အမေလူရှက်သေးတယ်ရှက်တာပြီးတော့ကောင်းလေးသူ့ကိုအထည်သေးသွားမှာစိုးရအေးပေါ့တဲ့သူတကယ်ကိုကဲဦးမင်းမင်းကလေးဆန်ဆန်လို့ဆိုတော့သူလုံလိုက်ပြီးရဲ့အပေါ်သူနောင်တော့ရရနေလားမသိဘူးသူသူ့ကိုရှက်ပြီးတော့အေးပေါ့ဒါကြီးကြောက်ရလဲလေနော်အမ်ဟုတ်အရင်အေးဟန်စိတ်မကောင်းဘူးနော်ကိုကတို့ဘောနော်ဒိတ်ဒိတ်ချင်လို့ဒီထီထီဘောနော်အလုပ်တွေပြစ်ပြီးတော့တော့မှလာတာဘောနော်ဒါမဲ့တရားနဲ့မှမဒိတ်လာရအောင်ဆိုတော့ဘောနော်ငါပုံဗာမြဖြစ်နေလေဘောနော်ငါဗာမြချိုးရင်ကျရှိနေလဲဆိုပြီးတော့ကိုကိုကိုအရန်ဒီမကောင်းဖြစ်မိရဲ့အော်တော့ဝမ်းနေအားငယ်တာနော်ဒီနေ့တနာဖို့ကောင်းတယ်နော်အင်းဝမ်းပါလေအမတို့ကလည်းသူ့ကိုဝမ်းထားရေးစေချင်တာနိုင်စေချင်တာသူရွေးစေချင်တာလေသူမှားသွားရဲ့ဟာလေအင်းသူကစိတ်လွတ်သွားတာပေါ့နော်အဲ့လိုထင်တာပဲထင်တာပဲဒါပေမဲ့သူပြောကလေသူဘာဘူးမှမရွေးဘူးဆိုတဲ့ဟာမျိုးလေးရွေးဖို့ chance လည်းမရှိဘူးအင်းပေါ့ဘယ်လိုဖြစ်သွားလဲဆိုတော့ဟိုဒီတိုင်းပဲပေါ့နော်ကျွန်တော်ကတော့ပုံမှန်ဒီတိုင်းပဲဆော့နေတာဆော့နေတဲ့အချိန်မှာဟိုမထင်ထားဘူးပေါ့နော်မထင်ထားပဲနဲ့အဲ့လိုဂျုံကနေအဲ့လိုလှုပ်လိုက်တော့အဲနည်းနည်းတော့ကြောင်သွားတာပေါ့နော်အဲနည်းနည်းကြောင်ပြီးတော့ဟိုနည်းနည်းစိတ်လှုပ်ရှားသွားတယ်ဟုတ်ဘယ်လိုခံစားရလဲဆိုတော့နည်းနည်းတော့ဘယ်လိုပြောရမလဲစိတ်မကောင်းတော့နည်းနည်းဖြစ်သွားတာပေါ့နော်ပြီးမှပြန်ပြီးတော့တွန်းထုတ်လိုက်တာဆိုတော့လေဟုတ် feeling ကတမျိုးပေါ့မကောင်းဘူးပေါ့အဲ့ဒါရယ်အော်ဘောဘောဘာစိတ်မကောင်းဖြစ်လိုက်တယ်သူရဲ့ကျင်နာတဲ့စိတ်ကလည်းအဲကလေးကပြန်တွန်းထုတ်လိုက်တော့သူစိတ်မကောင်းဖြစ်တယ်ပေါ့အော်အစ်လီသူပြန်စလိုက်ပေါ့အော်ထိလိုက်နိုင်တာတော့ကောင်းတာပဲဟုတ်တယ်ဘယ်လိုပြောရမလဲဆုံးပြုတ်ကြွားတော့ဟိုဘယ်လိုရှုံးသွားတယ်ပေါ့နော်ရှုံးသွားအမှန်တကယ်ဆိုရင်တော့ကျွန်တော်ကဟိုကျွန်တော်နဲ့အတူတွဲဆောတဲ့ပါတနာတွေကိုကျွန်တော်ကနိုင်စေချင်တယ်ပေါ့နော်အမြဲနိုင်စေချင်တယ်ဒါပေမဲ့မထင်မှတ်ထားတဲ့ဒီလိုအခြေအနေလေးတစ်ခုကြောင့်အဲ့လိုမျိုးရှုံးသွားတဲ့အတွက်သူ့အတွက်အခွင့်အရေးတစ်ခုလည်းဆုံးရှုံးသွားတယ်ပေါ့နော်အဲ့ဒီအတွက်လည်းကျွန်တော် Rose ကိုအားလဲနာတယ်ပေါ့နော်ဟုတ်နည်းနည်းတော့ရင်ခုံပါတယ်တို့လား तू မကြိုက်ဘူးနည်းနည်းရင်ခုံပါအဲ့လေတော့သူမကြိုက်ဘူးနည်းနည်းပဲရင်ခုန်တာသူမကြိုက်ဘူးကြိုက်ရင်သူကိကိနေတော့အဲ့လိုမဟုတ်ဘူးအရာသူအရာစိတ်လှုပ်ရှားတာအဲ့နေရာမှာသူလေဟုတ်တယ်ဟုတ်တယ်အဲ့ဒါကြောက်ကြလေးတတိထားမှာအဲ့လိုမျိုးပါသူကိုလည်းမကြိုက်ပင်မဲ့သွားပြီးတော့သူကဲမနွယ်နဲ့လေနော်ကဲလုပ်ပြီးလိုက်တယ်ပေါ့ဒါတော့မင်းရဲ့ရင်ခုန်တာပေါ့ဟင်ကောက်ကြိုက်ပြောတာထင်ပါပဲထင်ပါပဲလေပြီးတော့လေးချက်တွေသွားပေးလို့အဲ့လေဟုတ်တယ်တမီးရဲ့ဟုတ်တယ်ပြီးတော့ Rose ကလည်းအမရဲ့ငကိုရဲကမအားငယ်တက်တက်လို့ဆိုကို့ပေါ်အဲ့လိုအရန်ကောင်းပေးလိုက်တာသူလည်းထင်ပါပဲအဲ့လေငါ့ကိုများစိတ်ရှိတယ်တဘောပေါ့နော်ဟုတ်တယ်ပလေးဝိုင်းလားအေးပေါ့ပလေးဝိုင်းတော့မဟုတ်လားသူပုံစံကအဲ့ပုံစံဖြစ်နေတာဒါမှမဟုတ်သတိထားတင်တာပေါ့နော်ဟုတ်တယ်ဟုတ်တယ်ဘောကြမှာကိုတကယ်ကြိုက်တဲ့ကောင်မလေးမှပဲကိုကအဲ့လိုပေးတင်တယ်ကိုထုတ်ပြအကောင်နဲ့မိန်းကလေးတွေအားလုံးကိုလိုက်ပြီးတော့ယူဆိုင်တာယူဆိုင်တာမျိုးကြတော့ကိုမကြိုက်ပင်နဲ့တော့ Rose နဲ့နှစ်ခါဆော့တာနှစ်ခါလုံး Rose ကြောက်ပေါ့နော်ရှုံးသွားရှုံးသွားတာဟုတ်တယ်ตุ้มอ่ะ Rose ตัวไอ้ game show ว่าโลเป็นเสร็จมันกางผิดตาจันนาตุ้มอ่ะไอ้โลไม่ชื่ออูหอดเตอืมแต่ว่าญีๆซอบไปตอลอนไหนตอได้ใช่มั้ยเนี่ยแล้วเนี่ยกิ๊กๆๆเสร็จอธิกก็ญิดเตสัวแท้ญิดตาတော့မဟုတ်ဘူးပေါ့เนาะป้านั่นကိုမြင်ๆရအောင်ตอလိုက်တဲ့သဘောပါပဲญิดตาမဟုတ်ပါအောင်ตามมาပဲဆော်တာကတိုင်ဝဲမှာလည်းဒီလိုပဲပေါ့ဒီလိုပါပဲဒီလိုကရှိတာပဲထုတ်ပြောတာမထုတ်ပြောတာပဲကိုနိုင်ချင်းတော့ကိုဆွမ်းရမှာကိုဘလို့နီးနေပဲပြည်ပြည်ပေါ့ဘယ်တော့မှမပဲသွားနေမြန်လာလို့ဆိုပဲကွာကြံခဲမှာပဲကြံခဲမှာပဲက
ဟုတ်တယ်ကိုဖြစ်ချင်ရောကိုကရအောင်စူးစမ်းပါမလဲမလဲရအောင်လို့အေးမင်းကလေးတင်းနှစ်ခုလုံးမှာသူကြီးပဲနိုင်တာသူကြီးပဲနိုင်တာကိုကလည်းနေပါခုနကမှပြောချစ်ချစ်ဆန်စင်းနေတော့ဆော့တဲ့ခါကျတော့ခြားလူတွေထဲတော့ကိုကအမြဲတန်နေအဲ့လိုပုံဖြစ်နေတာဒါမှမဟုတ်တခြားပြောင်းပွဲဝင်နေတဲ့အတွက်မတရားရမကြဘူးလားတဲ့နက်နာနက်နာရလေတော့တကယ်ဆိုလို့ရှိရင်ကိကိကိုလည်းနိုင်ခါနီးလေးမှာနိုင်ခါနီးလေးမှာဟုတ်တယ်တကယ်လို့အခုတစ်ဖက်တွဲတဲ့ကောင်လေးကိုတခြားတစ်ဖက်ကသဘောကျနေဆိုတော့ဒါနက်နာမှုတစ်ခုပဲလေနော်ရှိရဲ့အဲ့လိုမျိုးတိုက်တဲ့အချိန်မှာအရင်နီးနီးကက်ကက်ဖြစ်တော့တမျိုးပဲကြောင်းနေကြောက်တယ်မဟုတ်တော့ဟိုဘက်ကအောက်ကိုတော်တော်များများဖိတ်ကြပြီးတော့မှနိုင်တယ်လို့ထင်ရပဲဒီကတော့မဖိတ်ကြဘူးလေအားကြောင့်နောက်ဆုံးပိတ်မာမှာကြည်လိုက်တော့အတူတူပဲမဟုတ်လို့အေးလူနော်ဆူပြခုနကပြောသလိုပဲဘလူကျင်းတတ်မှာလဲဆိုသူထုတ်ပြောထုတ်ပြောမှာပဲဟုတ်တယ်သူကတော့ဘလောက်ပဲတွက်လက်တယ်ပုံနဲ့လည်းပြောမယ်သူကစီကံတိုင်းပဲသူကစီကံသွားပဲဟုတ်တယ်ဖြောင်းဖြောင်းပဲသွားတာအာ game 3လဲတူတူဆောက်ရဲ့အဲဘောနော်အဲ game 3ရဲ့အင်းဒီမှာအလိုနှက်ခန်းချင်းဟောဇွန်နဲ့တိတ်ပြီးတိုက်တဲ့ခါမှာရင်းနည်းနည်းခုံပါအာပထမတစ်ခါလဲဒေးဗီအာဒုတိယတစ်ခါဆိုတော့အာပို့ပြီးတော့စိတ်လှုပ်ရှားပါပဲ။ကောင်းလေးကတော့သူ့ပုံစံအတိုင်းဒီပဲ16ရက်ကမ်းပဲ။16ရက်ကမ်းပဲအခုထိ16ရက်ကမ်းပဲအဲ့တော့တူတူတူနဲ့တူတူတူနဲ့အဲ့တော့မမဆွဲစားခံရပြီလေ။နော်။ပြီးကြတော့သူမမပေါ်ထားတဲ့ခံစားချက်ကနော်မယ်ပဲနော်။ဟုတ်တယ်အရင်မပြင်းပြတော့သူ့ပုံစံမပေါ်လွင်မပေါ်လွင်နေဘူးသူပဲအေးဒါဟာတစ်ဖက်ကိုကျန်ကြီးဖီးတဲ့ပုံမျိုးတော့မပြဘူးဟုတ်ပုံလေးသူကဆိုရင်ကလေးကငြိမ်နေတိုက်အော် introvert ဆိုတော့ငြိမ်ဘလောက်လှုပ်လို့လေသူကကိုယ်သဘောကျတယ်ကနားမှာရှိတယ်ပုံလေးကြည့်ပါလားသူ introvert တက်လေနော်ဟိုကိကိနဲ့တွေ့တော့အေးပေါ်လွင်နေဟုတ်တယ်သဘောကျတဲ့လူကလိုလိုပေါ်တာကိုလို့ဆရာမလို့ကိုကူမှာမျက်နှာမှာပေါ်နေတာသူကြည့်ရဒိုင်းပဲကွာဒီလားရွေးချယ်စရာမရှိဘူးတော့သူရွေးလိုက်လို့သူတိုက်လိုက်တယ်အဲ့လိုခံစားရတယ်ဟုတ်တယ်မလားဟုတ်တယ်အဲ့လိုခံစားရတယ်ဟုတ်ပြီတဲ့ကွဲမှာပေါ့เออเออโอ้จิอ่ะมาเว้ยบ่มาเปียวอ่ะตวยอ่ะตีอ่ะเนี่ยเหรอเนี่ยเหรอ